ကျမတို့နိုင်ငံမှာဒီအရှိတိုင်းနေအများစုကမိမနဲ့ယောက်ျားမှာမိမအရန်နှိမ်ခံရတဲ့ course တို့ရင်းချမှုဖြစ်နေတာနှစ်ပေါင်းများစွာရှိပြီ။အထူးသဖြင့် main ကလေးလည်းဖြစ်တယ်နောက်ပြီးတော့ဒီမတမစွမ်းတို့ဒုက္ခိတတွေဆိုရင်တို့ကဒီအရင်က which way အကြောင်းဆိုရင် lose and me တဲ့ပုံစံနေထားကြတယ်။ဆိုတော့မိသားစုပေါ့အများစုက190ကအဲ့လိုဖြစ်နေတယ်မကြည့်တာ။ပုံဝင်ကြီးကရှုံချတယ်ဒါ which way အကြောင်းဒါ which way အကြောင်းဆိုပြီးတို့ရဲ့အချင်းကပါရှိတယ်ဒီအရင်က which way ကိုစင်ကြအောင်သူများလောက်ခဲ့တဲ့အမိုက်တွေရှင်းအိမ်သာစိတ်ဒါနဲ့ပဲအမဘဝကျင်လဲခဲ့တယ်မမပြည်ပါ။နောက်ခီးမှာပေါ့လေအဲ့ဒါတွေကပတ်ဝန်းကျင်ကလည်းမိဘကဒီလိုပြောတာကိုခံပြောရင်လည်းငရဲကြီးမှဒါနဲ့ဒါကြောင့်ဒီလိုဖြစ်တာဆိုပြီးဘာသာရေးကိုအသုံးပြုပြီးခြောက်ပြီးတော့လှုပ်ခိုင်းတာတွေပေါ့ကိုကလည်းမသိဘူးရင်တော့တော့အရန်ခြောက်ခဲ့တယ်ဒါပေမဲ့ကိုဒီရောက်လာတဲ့ချိန်မှာဒါတွေကအလကားတွေပဲနောက်ဗမာပြည်မှာဒီကားစီးဖို့ဆိုတာဒီမသားမစွမ်းဆိုရင်ကိုက disable parking ဆိုတာလည်းမရှိဘူးဒီနိုင်ငံမှာရှိတယ်မစင်ကာပူရောက်ခုတယ်စင်ကာပူမှာလည်းရှိတယ်ဗမာပြည်ကဒီလို disable parking လမ်းမရှိဘူးဒီအမမ store မှာ store ကဥမာ Costco တို့ဘာလို့အဲ့လိုကျဲတဲ့ store တွေဆိုရင်အမကြာရှည်လမ်းမလျှောက်နိုင်တော့ဆရာဝန်ကလည်းပြောတာတယ် electric shopping cart နဲ့ shopping လုပ်ဒါတွေကအမတို့အတွက်ရတာဗမာပြည်မှာဒါမျိုးရှိ got a break from the past sometimeThe color outside of the lines gotta reach a little higher decide just what you are looking for ဒဲလေကွယ်ဖြွေတပုံသွားတယ်ဒဲလေကရဖို့အတွက်လူတယောက်ကအမအိုကြားဖြတ်ပြီးဟေးဟေးကောင်မလေးဖျားမလုံနေတယ်လို့ကလေဒီကောင်မလေးကမတမဟိုဒီကောင်မလေးကိုဆက်သွားလိုက်ပါသူအမတို့ကရဆောင်နေရတာဆိုတော့ဒီလိုကတက်လေကားထဲမှာပါပြောလို့ကျွန်တော်ကတက်တက်လုပ်ပေးတာတဲ့ဆိုတော့ဒီမျိုးသမီးလေးရတဲ့ခြေတော့မတန်ဘူးကြာရှည်မရနိုင်ပေါ့လေဒီတက်လေကားနဲ့အပေါ်ရောက်ဖို့ဆိုတာအဲကျမအမေကလေအော်တဲ့နင်းနဲ့ဒီလိုရတဲ့နင်းကိုတနာပြီးလုပ်ပေးတယ်ပတ်စံပေးလိုက်အောင်ဆိုတော့မပေးလိုက်ပါတယ်ဒါပေမဲ့ဟို pressure တွေတခုကိုများလာတာကိုအမပြောပြရတာဒီလူတယောက်ကိုဒီလိုလုပ်ပေးလိုက်ရင်ဒါအလကားမဟုတ်နေပတ်စံပေးရတော့မယ်လက်ပေးလက်ယူရပါတော့မယ်မနားလေပါလေကိုကူညီတဲ့လူဆိုတော့ပြန်ပြီးတစ်ခုခုကိုပေးရတော့မယ်ဒါမဲ့ဟိုပေါ့လေဟို pressure တွေတစ်ခုကိုဖြစ်လာတာအမပြောပြတယ်ဒီဖျားတက်ဖို့အတွက်ကိစ္စရတာအဲ့လိုမျိုးပေါ့လေနောက်ပြီးတော့ main ကလေးတွေအရန်တစ်ခုလုံးရင်လည်းအရန်ရိုက်တာနှိပ်စက်တာတွေကများတယ်ကိုရဲ့ဟို freedom of speech ဆိုတာမရှိတော့ခံစားချက်ဆိုတာမရှိတော့ဘူးတို့ကအမြဲတမ်းဒီမဟုတ်ဘူးနင်းလို့မတမ်းမစွမ်းဟိုဒီလိုလူကဒီလိုလုံးမအိုးအဲ့လိုမျိုးတွေပေါ့လေကိုအပေါ်မှာလည်းဟိုအကျိုးသက်ရောက်မှုတွေယူတဲ့လူတွေအမအများကြီးတွေ့ရတယ်ခံစားရတယ် There's a path we must choose sometime Gotta stand up and fight sometime မိသားစုတောင်မှုအပွားတို့ဘာတို့အမေတို့ဘာတို့ကလေနေဆရာဝန်ဖြစ်မှဖြစ်မယ်နေအင်ဂျင်နီယာဖြစ်မှဖြစ်မယ်နေဆရာမှဖြစ်မှဖြစ်မယ်ဒီအမနေကအရန်ကြောင်းစားမှမတော်ဘူးဘာညာဆိုပြီးတော့သူတို့တွေအမြဲတမ်းအဲ့လိုလေပို့တောင်းပေါ့အမြဲတမ်းနှိမ်ခဲ့တယ်သူတို့ရဲ့အယူကတအားနှိမ်မှလို့ကကြိုးစားလာဒါပေမဲ့အမအဖေကအရင်တော့ပြောတယ်လူဆိုတော့နှစ်မျိုးရှိတယ်တယောက်ကအရန်နှိမ်လို့ကြိုးစားလာရဲ့တယောက်ကအရန်အဝေးကိုလုံလုံထွက်သွားတာရှိတယ်အမအလုံးလုံးအဝေးကိုထွက်သွားတယ်အမအဖေခဏခဏပြန်ခေါ်ဘူးတဲ့အမပြန်မလာတော့တာဘဝဆိုတော့ခက်ခဲတယ်နေမသိလားပါညာသိပြီသားခက်ခဲလားဘာမှပြီးမှသူတို့နဲ့နေရခက်ခဲလားဒီရောက်တော့ဒါမဆန်းမာကိုလက်ခံနိုင်တဲ့အင်အားရှိသေးတယ်ဟိုဘက်မှာအရန်ကို main ကလေးလည်းဖြစ်တယ်မတမစွန်းလည်းဖြစ်တယ်ဆိုရင်တို့ကအရန်နှိမ်တာတို့ဘာလို့အများကြီးအရန်ရှိလာတယ်ဆိုတော့လေအမဒီလိုဟိုအတိုင်းဝိုင်းတော့တိတ်ပြီးတော့မကျင်လည်တော့ဘူးပေါ့လေခောက်ဝေးပဲနေလိုက်တော့တယ်အမဒီမှာခင်ရဆွေမျိုးနေနဲ့ပဲပေါင်းလိုက်တော့ foreigner ကကိုယ်ကိုအများစုကနားလဲသွားတယ် foreigner ပို့ပြီးတို့ကနားလဲတယ်တို့ကပို့ပြီးတော့ဒီမတမစွမ်းတို့ဘာတို့ကို
လက်ခံနိုင်တဲ့အင်အားရှိတယ်များစွာ။ဟဲ့ဘာသာရေးအလုံးကြီးကြီးကိုချိန်ကြောက်ပြီးမတမဆွမ်းနေရဝိချွေခါမာကြောင့်ဖြစ်တယ်ဆိုပြီးတော့အမတို့တွေကဒီတိုင်းကြီးရဲ့ system တစ်ခုကလည်း human right ကိုမရှိကြတော့အမတို့လိုလူမျိုးကပိုပြီးအနှိမ်ခံလိုက်ရတယ်။မိန်းမဖြစ်တယ်မဒေါခိတာဖြစ်တယ်။အဲ့နှစ်ခုမှာရင်ကိုကဟို third class citizen ဖြစ်သွားတယ်။ second class ထဲနေသွားတယ်။ဒါတွေကိုအမတို့ပြောလိုက်ရင်မဟာတရားတရားလုံးနဲ့ကိုကရန်ဖြစ်တယ်လို့ပြောခံရတယ်။ဒါကြောင့်မလို့အမနားလေတယ်။ဒီလိုမျိုးခံစားလာတဲ့လူတွေဒီတိုက်ပွဲကိစ္စနဲ့ပတ်သက်ပြီးဒီတိုင်းရင်းသားတွေ PDF တွေ generation Z တွေတိုက်ပင်းနေတော့အမစိတ်ချမသူတို့အမအရှမ်းအောင်နေစေတာဒီကဘာကြီးလောကထဲမှာအမတို့ကဘသူဆိုတော့သိစေချင်အမတို့ရဲ့လူသားတွေကဘာတိုင်းမှာအမိုင်းရဲ့ခံစားချက်မှာကဒီလိုဖြစ်လာတဲ့ဒီဒုက္ခိတတွေဟာဒီလိုမျိုးအနှိပ်စက်ခံရတာဒီအိမ်တွင်းရေးထဲမှာဘလို့အနှိပ်စက်ခံရတဲ့ဘာညာတွေဆိုတော့အမနာလေဒီလိုပဲအမမှလည်းဒီဘဘကြီးကိုချိုးကန်ပြီးလူကြီးတွေခြောက်လာတာဟိုစင်ရဲတယ်ဘာဖြစ်လို့လဲနေဒီလိုပြောလို့ဆိုရင်အဲသူတို့အဲ့လိုမျိုးတွေပေါ့လေnarrow minded ဖြစ်အောင်သူကချတာလားဆိုတော့အမအဲ့ society ကိုချင်းပြွန့်ရင်ဒီလိုမျိုးတွေကိုပြန်နားထောင်ဖို့အမမစဉ်းစားဘူးအမလိုပဲဒုက္ခိတတွေဖြစ်နေတယ်ဗမာပြည်မှာဒီလိုစကားတွေယုံပြီး၆လတ်ပြီးတော့လူတွေကိုမလိမ့်တပတ်လောက်တာတွေမယုံကြည်သင့်ပါဘူးလို့အမထင်တယ်ဒါအမကိုရိခံနေတာမဘမမလို့အင်္ဂလိပ်လိုပြောရင် rejection ပေါ့ဖြစ်ပေခဲ့ရတာတွေမအများကြီးကြုံခဲ့ရတယ်ပြစ်ပေခဲ့ရတဲ့ဒီပတ်ဝန်းကျင်အတိုင်းဝိုင်းမိသားစုလူတွေပြစ်ပေခဲ့တာကိုအမခံခဲ့ရပြီလူတွေလက်မခံခဲ့ရတာတွေကိုအမခံခဲ့ရပြီးတော့ဒီတစ်ခေါက်မှတော့အမဒါကိုဆွတ်လို့လို့မဖြစ်တော့အမချိလိုက်တယ်ဒါငါနှလုံးသားတွေကဒါငါအမှုပညာa born to be artist ဆိုတော့တိလိုက်တဲ့အချိန်မှာဒါတွေအထူးဆန်းမဟုတ်တော့ကိုယ့်ဆရာကြီးတွေကိုကြီးကြီးလေးသူတို့တွေစွဲတာသူတို့အဲ့အချိန်တော့ college တို့ university တို့တောင်သူတို့သွားခဲ့တာမဟုတ်တနေ့တနေ့သူတို့ time စွဲနေတယ်ပတ်ဝန်းကျင်ရဲ့သူတို့ကိုလုံးဝအထင်သေးတယ်ဥပိ္ပခာပြူတာတွေရှိတယ်ဒါပေမဲ့သူတို့ဆက်လုပ်တယ်သူတို့ဘဝမှာသူတို့လိုချင်တဲ့အရာငါဒီနိုင်ငံမှာ modern ခေတ်မှာအမေရိကန်မှာနေတယ်ငါချမရင်းနဲ့ပတ်သက်ပြီးဒီခက်ခဲတွေရှိလာတယ်အရင်တည်းကတနှစ်သမီးတွေကဘာမှတိတ်မထူတော့အမကြီးတာကိုမသိခင်မှာကိုလှုပ်ချင်တာလေးကိုလှုပ်ရမယ့်ပုံစံဖြစ်သွားပြီဒါအမှုပညာဒီမြောက်တို့ကแค่แค่รอชื่อได้ดาใบแม้อม่ารอโหเล็ดลุส่งชုံးโมรอม่าไม่หลบดีปัญญาโหอม่าอัต30จอเรียซะไปรอหลุลาได้กูว่างาดาโหลุเจนเลยสอตีกว่าได้นาวไปมาโหตีกว่าได้สอดาโหอม่าส่งส่งลุพม่าลงอ่ะไม่สนลาဘာကြီးဆွဲတဲ့အချိန်မှာအမဝမ်းနေတာဝမ်းသာတာရောဒီစိတ်တိုတာတွေရောဖြည့်ပြောင်းသွားတာဟာအမရဲ့ပကြီးရဲ့မှာရော